အခုနားဆင်နေတာကတော့ဇာယေးဆရာမကျန်ဆန့်တရဲ့တမိုင်းဝိတ္ထုဇလန်းရှိရာဇဝင်တွေကမိရွဲ့ဧကရီပဲဖြစ်ပါတယ်။တရုတ်နိုင်ငံတမိုင်းရာဇဝင်တွေကပထမဆုံးဧကရီတစ်ပါးရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ခင်ဗျာ။ချင်းဘရင်စစ်အနေနဲ့သူ့ရည်ရွယ်ချက်အထမြောက်သွားခဲ့ပါပြီ။ချူတိုင်းပြည်ရဲ့မင်းသမီးမီဆူးနဲ့တွေ့ဆုံကျွမ်းဝင်ပြီးတာနဲ့မိလော်မြစ်ကန်းတဘေးကိုမြင်းနဲ့အပြေးနှင်လာခဲ့ပြီးမြစ်ကန်းတစ်ဖက်ကနေဒီနေ့ရဲ့စီမိတ်နဲ့သမီးပူဇော်ပွဲကိုလှမ်းကြည့်နေမိတာဖြစ်ပါတယ်။စင်မြင့်ထက်မှာပူဇော်ပွဲအကနဲ့ကခုံနေတဲ့မိန်းကလေးဟာသူ့နဲ့ဆုံတွေ့တုန်းကပုံစံနဲ့လာလာမျှမတူတော့ပါဘူး။ဒီချိန်မှာတလောကလုံးဟာသူ့ရဲ့အကဟန်ပန်ရှိမှအယောင်နေမိမ့်မိန်ကုန်ပါတယ်။သူဟာဒီလောကမှာတူနိုင်မဲ့တဲ့နတ်သမီးတစ်ပါးနဲ့တူနေသလိုစီမိတ်နဲ့သမီးရဲ့ကိုဘွားတစ်ခုနဲ့လည်းတူးနေပါတယ်။တခါမှမခံစားဘူးတဲ့ခံစားချက်မျိုးတွေဟာချင်းပြင်းစစ်ရဲ့တကိုယ်လုံးကိုစီးဆင်းသွားပါတယ်။နောက်ဆုံးသူကိုယ်တိုင်မှာမိရွဲ့ရဲ့တေးသချင်းအကနဲ့တူစီးမျောသွားပြီးဝမ်းသာဝမ်းနဲ့ခံစားချက်တွေဖြစ်လာမိတဲ့အခိုက်အတန့်တော့ရှိလာခဲ့ပါတယ်။သူစိတ်ထဲမှာလည်းအတွေးတစ်ခုဝင်လာပြန်ပါတယ်။တကယ်လို့ဒီတစ်ခေါက်ချူတိုင်းပြည်ရဲ့ထိမ့်မြမဲ့မင်းသမီးဟာသူဖြစ်နေတိတ်ကောင်းပါပဲ။ဒါပေမဲ့ချင်းပြင်းစစ်ဟာအလွန်ဆင်းရဲဉာဏ်ရှိတဲ့လူတစ်ယောက်ပါလူတွေကပူဇော်ဆက်တဲ့ပစ္စည်းတွေမြစ်ထဲကိုပစ်ချခြင်းမှာသူ့စိတ်တွေပြန်လဲတည်ငြိမ်သွားခဲ့ပါပြီလူအုပ်ကြီးကကြိတ်ကြိတ်ဒိုးလာတော့ကြာကြာနေဖို့မသင့်တော်မှန်သိလိုက်ရပြီးပြုံးကြီးကအချူရံနေတဲ့အတူလှည့်ထွက်သွားပါတော့တယ်လူတွေအားလုံးပြန်သွားကြပြီးမိလော်မြစ်နှဘေးမှာလူအနေငယ်လောက်ပဲရှိနေချိန်မှာတော့ခေါင်းပေါင်းဝတ်စုံတဲ့လူတစ်ယောက်ဟာအယူတစ်ယောက်ပမာမြစ်ကန်းနှဘေးမှာတီးတိုးရေရွရင်းတဝဲလေလေဖြစ်နေပါတယ်ဒီချိန်မှာအခမ်းအနားမူကြီးသာပြန်မသွားသေးရင်ဒီလူကိုမှတ်မိမှာဖြစ်ပြီးအလွန်အံ့ဩမိသွားနိုင်ပါတယ်။ဘာကြောင့်လဲဆိုရင်ဒီလူဟာဟိုးတစ်ချိန်လုံးကချူတိုင်းပြည်မှာအတော်ဆုံးနတ်ခတ်ပညာရှင်ထံမိတ်ဖြစ်နေလို့ပါပဲ။ဟိုးတစ်ချိန်လုံးကထံမိတ်ဟာအနောက်မြောက်ပိုင်းကိုထွက်သွားပြီးတဲ့နောက်ဒီစင်နစ်ကျော်ကာလအတွင်းမှာဒါဟာရင်တူးမြို့တော်ကိုပထမဆုံးပြန်ရောက်လာခဲ့တာပါပဲ။ရင်တူးမြို့တော်ကိုရက်ရောက်ချင်းပါပဲမြို့ထဲမဝင်ခင်မိလော်မြစ်ကန်းတဲ့ဘေးကိုလာတော့မထင်မပဲစီးမိတ်နဲ့သမီးပူဇော်ပွဲကိုမြင်လိုက်ရတာဖြစ်ပါတယ်။တကယ်လို့သူ့အနောက်မှာလူတစ်ယောက်သာလာရက်နေရင်သူထီးတို့ရေရွတ်နေတဲ့စကားတံကိုကြားမိနိုင်ပါတယ်။ရာသာမင်းကျူထွန်းချူတိုင်းပြည်မှာမွေးချောက်ပြည်တော်သိမ်းလောကအုံရှောင်ဖြစ်ဖူမတဲ့ရောထွေတည်ကြည်ပျက်စီးမှုတွေစထံမေးဟာခေါင်းမော့ကမိုးကောင်းငင်ကိုချိလိုက်မိလော်မြစ်ကိုကြည့်လိုက်နဲ့လက်ချောင်းတွေကိုရေတွက်ရင်းလက္ခဏာတွက်ချက်ပြီးတက်ပြင်းချမိလိုက်ပါတယ်။ဟိုတစ်ချိန်လုံးကဒီမိန်းကလေးမွေးဖွားခါစားမှာရေထဲပြုတ်ကျပြီးမသိဘဲစီမိတ်နဲ့သမီးရဲ့ရုပ်ထုအောက်မှာအကဲခံရတာကိုတွေးမိပါတယ်။အခုလဲစီမိတ်နဲ့သမီးရဲ့ကိုးဘွားအနေနဲ့ပူဇော်ပွဲကိုကျင်းပပြန်ပါပြီ။ဘလို့တွက်တွက်ဒီမိန်းကလေးရဲ့ကန်စာတာဟာတဖြည်းဖြည်းပိုရှုပ်ထွေးလာပြီးသူ့ကိုစိတ်အနှောက်အယှက်ဖြစ်နေစေပါတယ်။သူသာတကယ်လို့စီမင်းနဲ့တမီးရဲ့အဆောင်ရှောက်ရှိနေတယ်ဆိုရင်ငါတို့ချူတိုင်းပြည်အတွက်ဒါဟာကံကောင်းခြင်းပဲဖြစ်မလားကံဆိုးခြင်းပဲဖြစ်မလားမိရွယ်နဲ့ဟွန်ရှဲကတော့ပူဇော်ပွဲပြီးတာနဲ့လေပေါ်ကဆင်းပြီးအဝတ်အစားလေးလိုက်ပါတယ်မိလော်မြင့်နှဘေးမှာအတူလက်တွဲပြီးလမ်းလျှောက်နေကြရင်မယုံနိုင်စရာတိတ်ကောင်းတာပဲလို့ခံစားနေမိကြပါတယ်လေးညင်းလေးတွေကအင်းကြီးလေးတွေကိုလှုပ်ခတ်စေသလိုဆန်ရွယ်တွေကိုလွင့်ပြန်နေစေပါတယ်မိရွယ်ကသူ့လက်ချောင်းလေးတွေနဲ့သပင်လေးတွေကိုတစ်ချက်တက်လိုက်ပြီးဝမ်ရှဲကိုလှည့်ကြည့်ကပြုံးလိုက်ပါတယ်အခုချိန်ထိအိမ်မက်မက်နေရတယ်လို့မျိုးခံစားနေမိတော့မယ်ဝမ်ရှဲခုနကကျမတို့တကယ်ပဲလူပုံအလဲမှာအတူတူကခုံခဲ့ကြရလားယဝမ်ရှဲကသူတို့နှစ်ယောက်လမ်းအတူတူရှောက်ချိန်ကစပြီးမိရွယ်ကိုမျက်တောင်မခတ်ကြည့်နေခဲ့ပါတယ်ဒီချိန်မှာမိရွယ်ကိုပြုံးကြည့်ပြနေတဲ့သူ့အပြုံးကຫນွေဦးလေးညင်းလိုမျိုးမိရွယ်ရဲ့နှလုံးသားကိုနှစ်သိမ့်ပေးနေပါတယ်ဟုတ်တယ်ညီမလေးငါတို့လူပုံလေးမှာအတူတူကခဲ့ကြတာအမှန်ပဲလေမိရွက်လေးတန်းထဲမှာဇဝေဇဝါဖြစ်နေတော့မှာပဲတနေ့နေ့ကျရင်ရှင်နဲ့အတူတူလူတွေအရှိမအတူတူလက်တွဲရပြနိုင်မှုအိမ်မက်စိတ်ကိုရင်းအရင်နေ့ကကျမမှရှိခဲ့တယ်ဒါပေမဲ့အခုလိုသူများစူးစမ်းထားခဲ့သမျှတွေဟာကံကြောင်းတိုက်ဆိုင်ပြီးကျမတို့ဒီလိုအခွင့်အရေးရလာစေခဲ့လိမ့်မယ်လို့လုံးဝမထင်ထားခဲ့မိဘူးဟုတ်တယ်အဲ့ဒါကြောင့်ဒုနှစ်ယောက်ရဲ့ကံရည်ဆက်ကစီမိနဲ့တမီးရဲ့အဆောင်ရှောက်ရှိတယ်ဆိုတာသိကြတာပေါ့ပြင်ပဗျောကတွေဘလို့ပဲရှိနေပါစေနောက်ဆုံးကျငါတို့အတူတူလက်တွဲပြမှာပဲလေ
မိရွက်ကလက်အုပ်ချီကဆူတောင်းလိုက်ပါတယ်စီမိတ်နဲ့သမီးရဲ့သူမျက်လုံးမိတ်ထားပြီးမျက်တောင်မွေးပေါ်ကနေမျက်ရည်တွေတစ်စက်ချင်းစီတဖြည်းဖြည်းကျဆင်းလာပါတယ်ထိုင်မဲ့ဒါဟာဝမ်းသာမှုကြောင့်ကျတဲ့မျက်ရည်ပါဟုတ်တယ်ညီမလေးသိလားစီမိတ်နဲ့သမီးကနေရာတိုင်းမှာရှိတယ်ငါတို့သူစောင့်ရှောက်ပြီးနေတယ်ဆိုတာသိကြတယ်ကျမကိုနီးခွေလဲပြောပြခဲ့ဖို့တယ်ကျမမွေးကစားတော့အခိုးခံရပြီးတော့ရေထဲပစ်ချခံခဲ့ရတယ်။အစကတော့ကျမကိုရင်နစ်သေးပြီလို့ပဲထင်ခဲ့ကြတာ။ဒါပေမဲ့ခြုံရွယ်ရီအောင်ကျမကရေထဲမနစ်ဖဲရေပေါ်မှာမျောပေါပြီးတော့စီမိတ်နဲ့သမီးရုတ်ထုအောက်ကိုရောက်တော့မှကျမမေကကျမကိုပြန်ရှာတွေ့ခဲ့တာတဲ့။အဲ့ဒါစီမိတ်နဲ့သမီးကကျမကိုစောင့်ရှောက်နေတာလို့နှွေခွေကပြောတယ်။ကျမအဲ့တော့ကတော့နှွေခွေကျမကိုမြောက်ပင်ပြောဆိုနေခဲ့တာပဲလို့ထင်နေခဲ့တာ။ဒါမဲ့လေဒီနေ့မှာတော့ဒီကိစ္စမှာပြဿနာအမျိုးမျိုးလည်းဖြစ်အမတော်ရှင်ရဲ့စံစီမှုတွေကလည်းမဖြစ်မြောက်နဲ့အမတော်စုရဲ့စူးစမ်းသမျှတွေအလကားဖြစ်သွားခဲ့ရတယ်။ပြီးတော့အခုလိုအဖြစ်မျိုးဖြစ်လာလိမ့်မယ်လို့လည်းဘယ်သူမှထင်ထားခဲ့တာမဟုတ်ဘူး။ဒါကြောင့်အခုတော့လေကျမကိုကျမစီမိတ်နဲ့သမီးရဲ့အဆောင်ရှောက်ရှိသူလို့တကယ်ပဲထင်လာခဲ့မိတာ။ဒါပေါ့။နတ်ဖေရတွေကတော့ငါတို့ကိုကူညီပေးနေတယ်ဆိုတော့တာယာပျော်ရွှင်တဲ့အိမ်တော်တစ်ခုဖြစ်အောင်ငါတို့လုပ်သွားမှာပေါ့။မိရွက်ကခေါင်းကုန်းနဲ့ရုတ်တရက်ရီမောလိုက်ပါတယ်ခုနတော့ကလေကျမကိုလူသက်သမားတွေဝိုင်းရံထားတဲ့အချိန်ဘာကြောင့်မှမသိဘူးရှင်ရှိနေရင်ကောင်းပါပဲလို့ကျမအုံနောက်ထင်မှတွေးမိလိုက်တယ်ပြီးတော့အဲ့လိုတွေးတွေးပြီးကျမပဲရှင်ကတကယ်ရောက်လာတော့တာစိတ်ချပါနောက်ဆိုဘလူအန်ဒီမျိုးနဲ့ပဲကြုံကြုံငါရှိနေမှာပါမိရွက်ကပြုံးရီလိုက်ပြီးပြောလိုက်ပါတယ်ကျမယုံကြည်ပါတယ်သူတို့နှစ်ယောက်အေးအေးဆေးဆေးလမ်းလျှောက်နေခဲ့ပါတယ်ဒီချိန်ဟာဆောင်းဦးဖြစ်တော့မြေကမ်းတစ်ဘေးမှာကျူပင်တွေရိမ့်နှွေနေပါတယ်နှစ်ဦးသားကြည်နူးตายရနေချိန်မှာကျူတော်အထွန်းထဲကိုအလိုလိုဝင်သွားမိပြီးဝမ်ရှဲကမိရွက်ရဲ့လက်ကိုဆွဲကင်လိုက်ပါတယ်ဝမ်ရှဲဟာရဲစေးတင်ပြီးပြောလိုက်ပါတယ်ဆရာကြီးကပြောတယ်မင်းသမီးမီစုထိမြပေးသွားရင်ငါ့အတွက်အောင်သွယ်လုပ်ပေးပြီးတော့မင်းကြီးထံမှာညီမလေးကိုတင်ထောင်းပေးမယ်တဲ့မီရွက်ကမျက်နှာလေးနှီးရဲနေပြီးခေါင်းကုံကပြန်ဖြေလိုက်ပါလေအကုံဟမ်အာငါ့ကိုဝမ်ရှဲလိုပဲခေါ်ပါလားမီရွက်ကခေါင်းကုံနေသေးပါသူ့နှရွက်လေးနှီးရဲလာပြီးနောက်ဆုံးတော့အတန်ခတ်ထူးထူးနဲ့ပြောလိုက်ပါလေဝမ်ရှဲဝမ်ရှဲဟာတုံးတုံးတတိုင်းတိုင်းနဲ့လှုပ်ခတ်နေတဲ့နှလုံးသားကိုမနှဲငြိမ်အောင်ထိမ့်ပြီးအတင်ရဲစွာတခွန်းခေါ်လိုက်ပါလေကျောင်းကျောင်းမီရွက်ကအံ့ဩစွာနဲ့ခေါင်းမော့ကြည့်လိုက်ပါလေရှင်ကျမကိုဘလို့ခေါ်လိုက်တယ်ဝမ်ရှဲမျက်နှာညင်းမြန်းသွားပါလေ။ဂျာဟာကိုယ်ရမှာမရေမတွက်နိုင်အောင်သူတီးတူးခေါ်နေမိတဲ့နာမည်လေးပါ။ဒါပေမဲ့မီရွက်ရှိမှာတော့ဘယ်တော့မှမခေါ်ခဲ့ဘူးပါဘူး။ဒီနေ့တော့စိတ်မထိန်နိုင်ပဲနှုတ်ကလွတ်ခနဲထွက်သွားလိမ့်မယ်မှမထင်မိပါဘူး။ဒါနဲ့ကမန်းကနန်ထစ်ထင်ငုံငုံနဲ့ပြန်ဖြေလိုက်ပါလေ။ဘာမှမဟုတ်ပါဘူး။ခုနကလေရှင်ကျမကိုဘယ်လိုခေါ်လိုက်တာလဲ။မင်းမြန်ပြောလေ။ဝမ်ရှဲကသူ့ရဲ့အမေကြောင့်မျက်နှာတွေညင်းရဲလာပြီးအတန်တူးတူးနဲ့ပြောလိုက်ပါလေ။မင်းမသားတွေအိမ်တော်ပြုတဲ့အခါကျရင်နာမည်ထပ်မဲ့ရတယ်လေညီမလေးနာမည်မှာလဆန္ဒရဲ့ရွေစလုံးပါတော့ငါစိတ်ကူတာဖြူစင်တဲ့လဆန္ဒဆိုတဲ့ကြပြားလေးကအကြောင်းဆိုတဲ့စလုံးနဲ့မိရွယ်လေးမျက်နှာကိုလက်နဲ့ကွဲဝတ်ပြီးခူးခူးခိခိနဲ့ရည်လိုက်မိပါတယ်ဒီနာမည်ဟာလက်ထက်ထိန်းများချိန်မှပဲမှဲ့ယူရတဲ့နာမည်ပါဝမ်ရှဲကဒီချိန်မှလေးကမိရွယ်ကိုနာမည်မှဲ့ပေးဖို့စိတ်ကူးနေခဲ့တယ်ဆိုတော့သူ့ကိုလက်ထပ်ယူဖို့စိတ်ကူးဟာအရင်ထဲကရှိနေမှန်းတေချာသိနေရပါပြီ။ဝမ်ရှဲကလည်းသူစကားပြောမှားတာသိသွားပြီးမိရွဲကမျက်နှာကွဲဝတ်ထားတော့ကြောက်လန့်ပြီးဖြေရှင်းရပါတော့တယ်။ဟာမဟုတ်ဘူး။ဟိုညီမလေးကိုအင်ဒီပြက်စီလို့တဲ့သဘောနဲ့ပြောတာမဟုတ်ပါဘူး။ဟိုငါလေသူခမရငါကဆိုတဲ့စကားကလွဲပြီးထပ်မထွက်လာနိုင်တော့ပါဘူး။မိရွဲဟာခိတ်ခနဲရည်လိုက်ပြီးအင်းကြီးလက်ကိုအောက်ပြန်ချတာရည်ရည်မုံမုံနဲ့ပြောလိုက်ပါတယ်။ကျမသိပါရယ်ကျမလည်းရှင့်ကိုပွေမယူပါဘူးဝမ်ရှဲလည်းဒီတော့မှတက်ပြင်းချနိုင်လိုက်တယ်လို့သူ့နောက်ကြောတစ်ခုလုံးချွေးပြန်နေတာကိုလည်းအခုမှသတိထားမိလိုက်ပါတယ်မိရွက်ကအထံတူးတူးနဲ့ပြောလိုက်ပါတယ်ဝမ်ရှဲကျမကိုလေအဲ့ဒီနာမည်လေးထပ်ခေါ်ပေးပါလားဝမ်ရှဲရဲ့ပါဇက်ဖြားကညီမလေးလို့ခေါ်ဖို့လုံနေတော့မှပဲမိရွက်ရဲ့အပြုံးမျက်နှာလေးကိုမြင်တော့သဘောပေါက်သွားပါတယ်ဒီတော့သူ့နှလုံးသားရေပြင်အားလည်းလှုပ်ခတ်သွားပြီးအတန်တိုးတိုးလေးနဲ့ခေါ်လိုက်ပါတယ်။ကျောင်းကျောင်း
မိရွဲကလည်းအတန်တူးတူးလေးနဲ့အင်းလို့ပြန်ထူးလိုက်ပါတယ်ဝမ်ရှဲတယောက်အိမ်မက်ထဲမှာအချိန်ချင်းမတ်ခဲ့တဲ့ဖြစ်အိမ်ဟာအခုတော့လက်တွေ့ဖြစ်လာပြီလို့ခံစားလိုက်မိပြီးစိတ်ထဲမှာဝမ်ပန်းတသားနဲ့နောက်တခွန်းထက်ခေါ်လိုက်ပါတယ်ကြောင်ကြောင်မိရွဲကနောက်တခွန်းပြန်ထူးလိုက်ပြန်တော့ဝမ်ရှဲစိတ်ထဲမှာအလွန်ဝမ်းသာအားရနဲ့ကြောင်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 ဆိုပြီးချိန်ဖန်များစွာခေါ်မိနေပါတော့တယ်မိရွဲရဲ့အတန်ဟာတူးညင်းပေမဲ့အခေါက်တိုင်းသူ့ကိုပြန်ထူးခဲ့ပါတယ်ဒီဖြစ်အိမ်ဟာစိတ်ကူးရင်ဆန့်လွန်းနေပါတယ်ဝမ်ရှဲဟာနှလုံးခုန်တန်းနေမြန်လာပြီးစိတ်မထိန်နိုင်ပေခန္ဓာကိုယ်လည်းတဖြည်းဖြည်းရိုင်ကျလာကမိရွက်ရဲ့ပားပြင်လေးကိုနမ်းဆိုင်မိလိုက်ပါတော့တယ်အခုနားဆင်ခဲ့ရတာကတော့စာရင်းဆရာမကျန်ဆန့်နိုင်ရဲ့သမိုင်းဝိထုဇလန်းရှင်ရာဇဝင်တွေကမိရွက်ဧကရီပဲဖြစ်ပါတယ်ဒီလိုနိုင်ငံသမိုင်းရာဇဝင်တွေကပထမဆုံးဧကရီတစ်ပါးရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ပိုင်းမှာလည်းဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်နားတော်တာဆင်ပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ